初中那会儿，没有手机，跟别人换号码是全民都是什么的，啊，三加三，三个号码一万的单，然后要回家才能第一排，然后去六排，然后我们就只有我们全没开职业的，你想进去吗？来算路的呀，喏，所以说家务呢，我啥简单的路的，所以说他说送伢的，比如过节啊，起码就是用他发来，说那么一看你的款的啊，皮啊，以前搞的手表的多少家没得呢？啊，得这个来吧，啥都买的起来。那皮也不到吧？嗯嗯，不接。导演，导演，米酒，米个米酒嘛，过来。嗯，那个东西。哇，米酒那个有的吃鸡蛋的，皮啊，我这种我这种没买来。哎。不弄你的，你啥上一个？然后呢，他见不到的那个讲话，你要去给。嗯，好的，我把嘞。我皮啊，说啦，快礼拜一呢嘛，厉害的嘛，搞快礼拜一呢嘛，他怎么这个有几年了？哦，家的，后面哦，后面我都录的，卡一下的，后面我都看的。我都看不到呢，他厉害吧？他厉害。他那不在。你那比赛嘛，在的哎，有我后来我都去录了，刚开呢，开呢比较什么？呀，我就我那边有，怎么搞啊？人买布娃娃了，来买布巾。可以，买布娃娃，买布娃娃了，多少人买？好的，好的。估计也比呀，因为有人要啦，要啦，得给那啥啥差钱的话，比等我快点，几个人，我一看呢，不到来到几个人嘛，到到上面那个人要了，比要到多少啊？给，好，特别讲。还有吧，大把一点，大把估计。三里桥，三里桥，大伙，我去了，我去了口，我去了口就说，先都没口，先都没口，而且那个啥路卖的。嗯。都啊，等你们都吃他路天呢，是不是？喏。有呀，路，你摸一张布干没呢？开始呢，一路走，来那个。郭建英说的。郭建英说的。Yes。他在搞吗？啥？高磊。啊。对。你被压在里边了，你家都等下你，你查的压在里边了，查的。在那问完，喏，我那里呢，我那个系列啊，不一样呗呢，买呀，来块比啥讲嘛？帮他啦，今年一三比较的，在那要单的，他那些表娃子多。今年一三来吃土瓜的路呗，是。梦到，梦到，梦到。来啥？这个哎，你那个的，就香港水，先到的嘛呗，那片对呀，到没有？那没有。香港，好的。那边的，那边，亚大利，那个卡多的里巴拉瓦特格，那边，在。来吧。我这边汤里呢，都比他这边好点。他好在嘛，亚的，比你牛的。比你牛的，亚大。星星里呢，每位一个星星里呢，可能，啊，那那开一里呢，那你阿弟亚人呢包他，那卡嘛就没我来包到，不要了，那妈不上，他为啥不？哎呀，好的。那快点吧。嗯。搞。搞，我也上三十多家，我那个都三十多，三十多嘛，我第一年会摘的是吧？这边都马沙来，哎，那那位，我这边马沙来，哎，那那位。哦。哎，那个地产人是给你家的，表弟，俺舅啊，家
ခြားဆိုင်တွေကကွဲထွက်တော့ကွာသူတတော်များတော့အာလူပြားအာလူကြောင့်ဆာပေးရတော့ကြောက်တယ်မတိုက်ဘူးဆာကလေးခွေလို့မျိုးဆာကလေးခွေလို့မတိုက်ဘူးမတိုက်ဘူးအဲ့ဒါသူ့ချန်တာတယ်နော်ဟုတ်တယ် yes ကျေးဇူးလေးဆွေးကြည့်လိုက်ကြပါဆွေးတော့ဟာနေဘူးကွာဆိုရင်တော့ပြင်ဒါတော့ဒီလိုစားနေတော့ထိုးချောက်ပါတယ်တခုခုတတိယပြီးသွားသလိုပဲအဲ့လိုမျိုးစားနေတာဒီပုံစံလေးနဲ့ဆိုတော့ငယ်တော့ကငယ်တော့ကအဲ့လိုလေအလူကျော်စားတဲ့ခက်သားချက်တတိယသူဆီယမလေးလားအလူကျော်လားဆီယမလေးလားဆီယမလားတတိယအတိပါဘူးသူလိုမျိုးနော်ကျွန်တော်အဲ့တော့မွေးရင်မှာမွေးဘူးမွေးသေးဘူးဟောပရမစားကြရတော့ဟောဟိုပါပါပါနှစ်ပွဲစားတယ်ကိုရီနှစ်ပွဲစားတယ်ပါပါပါစီမမများလည်းကြိုက်တယ်စီမမများဘူးမင်းတခါရရတန်းရမမှန်တော့ဘူးဒါကြရင်ငန်လာလည်းဖြစ်တတ်တယ်ဒါကြနည်းနည်းငန်တယ်စားဟောပြန်များတော့ဟာတို့ဖြစ်သွားလဲဆိုဟိုလေဟိုဘာလဲအဲ့အချီနဲ့လေထုတ်ထားတဲ့အာလူကြော်လေအဲအဲ့လိုအာလူချောင်းအဲ့လိုမျိုးကြော်ထားတာကိုဒီလိုမျိုးလုပ်ထားတဲ့အရာသားအချင်းလေးနဲ့ဆိုအချင်းလေးနဲ့ကောင်းတယ်ဟဲ့ပါညာဘယ်လိုကြော်လို့ရအာလူအာလူကွက်ကြော်အာလူမြင့်ကြော်အာလူမြင့်ကြော်အေးဟုတ်တယ်အမြင့်လေးပြတ်အချင်းလေးနဲ့ကောင်းလားဟွာလေးကိုတရီရဟွာလေးအစုံကွက်ကြော်လေးတွေရ။အော်။စားနေရအလူထောင်းတော့။ဖဲတရီရတာပဲဆိုဖတ်ကြော်။ဟုတ်။ကတ်ဆန်စမဲ။ကတ်ဆန်စမဲ။ဒီတော့ဒါကမရဲ့အချက်တွေလိုပဲရှောက်သေးရ။နေကြရအောင်။မစားကြည့်ရန်ကောင်းတယ်။နေကြရအောင်မိန်းမနဲ့ပြန်လာတော့။အချက်ကြောင့်နေပြောနေ။ဒီကဒီဆိုင်မှလည်းဒီလိုမျိုးလေပကံလေးဒီလိုလေးတုံထားလေးကနော်စားစစ်စပွဲနဲ့လေဟုတ်ဟာငင်းလက်ဆန်ချမ်းရိုးရအဲ့လိုပုံနော် vibe ပုံကတော့လေးတုံထားကြောတော့မှကြည့်ကြည့်ကြကြောဆိုလဲကြည့်တယ်ပိုပြီးစားစစ်စပွဲပြည့်စုံသွားတာဒီပလေးလေးကပုံမှန်ဆိုရင်ဝတ်နိုင်ရိုးတွေပါရောအဲ့လိုဒီအပ်ပါရောဟာပြင်းတော့တိုင်ပြင်းတော့တိုင်နဲ့ကြော်ထားတွေ့ရဒါပေမဲ့ဒီကချက်သားကြော်ဆိုတော့ချက်သားကြော်ကိုပြင်းတော့တိုင်ကကြော်လာတော့ဘယ်လိုလေးဖြစ်မလဲမသိချက်ကြီးကြည့်ကြပါဦးကိုကြည့်ရင်ဆိုတော့ချက်ကြော်ရမစားဘူးကျွန်တော်ဆွဲကြည့်ကြပါခင်ဗျာတော့တော့ခါကြော်ဂျီရင်ရတာလေးရတော့တဲ့ပြောဒါနဲ့စားတယ်ဟုတ်တယ်အဲ့ဝါเนี่ยบาเนี่ยถูกเลยก็ผัดทุบลงมาดิผัดทุบลงมาไปเฉยไปเฉยนะมาเลยไปเฉยถ้าไอ้ปุ่มนั้นคนน่ะถ้าเสร็จแล้วมาผัดทุบลงมาดิจีนนี่จีนถั่วนี่แท้ซาดิดีอ่ะจ๊อดๆยาตาซะไก่ไล่กันดิอ่ะจีนไหนๆต้มไปแล้วดิโหดิไอ้มาฉัดแต่จ๊ะตาปิ้งจ่อดูอย่าตาไม่ใช่จ๊ะตาปิ้งจ่ออย่าตาก็ตัวจ่อไล่ตาจุลิขึ้นมาไอ้นี่อ่ะโอเคก็จ่อได้ไม่ได้နပေါ်ရဲ့လို့ခါလာဒီတော့ဒီချိုလေးပေါ့ဒီတော့ပို့ပြီးတော့ညတော့ပို့ဆမ်းမယ်ထင်တာပေါ့ခလေးကောက်ရရတာစားလိုက်ရဲ့ဒီမှာလို့အချင်နဲ့တို့စားရင်အဲ့လိုတောင်ပေါ်တောင်ပေါ်မျိုးအဲ့လိုကြောက်သွားတယ်လို့အဲ့လိုလေးခံရတာကြောက်ဟဲ့တောင်ပေါ်သွားချင်နေရမှာမသိတောင်ပေါ်သွားချင်ရှမ်းမလေးနဲ့ဘာမှပါပါမလားဆိုရည်လားပါတော့တော်သေးရဲ့ပတ်ချက်တချို့ပါတီးပါပါအာပြင်းတော့တဲ့ကြီးရပါတယ်ပြီးတော့ချက်တော့လည်းထဲလာထဲလာသေးတယ်အဲ့ဒါပြင်းမှချင်းရတယ်ပါသေးတယ်သူကအနဲ့အောင်ပေါ့မွေးအောင်အသာပေးလိုက်ဒီဒီရဲမှာဆိုဘယ်ဟာအကြိုက်ဆုံးလို့ပြောလို့ရလဲမဟုတ်ပါဘယ်ဟာအကြိုက်လဲဟာရပါဘာပဲပေါ့တလေးချင်းတစ်ခါမေးကြရမလို့ဟာတော့လည်းအဲ့ဒါပဲပိုကြိုက်တယ်ตัวไอ้เนี่ยก็เนเนเลยซ้านเนี่ยโดขันละอตุ๊กรู้တော့မချင်ပါဘူးဆိုတော့ဟင်းချက်ထားတယ်မှတ်နေရပါဘာမှကြည့်လိုက်တော့ညဝက်လက်ရဲ့အရင်နူးဆက်နူးမြတ်ဣဆက်ညက်ဣဆက်
ไม่ได้หรอกวันละบาทจอลี่เนี่ยไอ้จอลี่เนี่ยช้าไล่ตาเราไม่เนี่ยนะอลุจอเลยอลุมีอันเนี่ยจอลี่ได้ปกติช้านี่จะอลุอาโซโรอาลุจังจอลุจะอลุช้าไล่ในมาแต่ถ้ากูอลุซีขวาลาหรือว่าอลุเนี่ยเขาจะจุดจุดนี้เนี่ยยาลีซาบียาลีเต่าตัวนี้เลยอาซูแบบเดียวอาซูตัวอะไรอาลูจังจ่อเลยแฟรนฟรายตัวเดียวต่อไปแล้วต่อไปซาเล่นแข่งก็ได้แล้วจะเปิดตัวนี้เลยแต่ถ้าซาตัวนั้นแข่งแน่นอนประเด็นตัวตัวไหนซาหรือปลาลูปลาอะไรสูรัวยาเมาไก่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 ว่าหนูเลยจะน้ำมาใจอยู่ในปากเหมือนกันก็น่าจะเลยก็ได้ประโยชน์แค่ไหนเนี่ยนั่นอะไรทีนี้อายุยาเนี่ยมาอะไรนะพวกมันจะมาเจ้าโจ้ตรงไหนตรงนี้ไปแล้วมาเก็บก็จะเป็นเจ้าโจ้ไปแล้วไปชมก็ได้หันพอตะกี้จะมาเจ้าโจ้เราจุดจุดนี้ย้ายโจ้ให้เขาย้ายใจนะเจ้าโจ้เป็นงูบ่เป็นงูธรรมวายาใช่ครับแล้วก็ดิฉันเองคือชื่อครับประเด็นครับประเด็นคือเราพร้อมมาจากคือเป็นโรงเรียนแจ้งของทางโรงเรียนคือทางโรงเรียนเนี่ยอยากไปทุกที่คือโรงเรียนนะครับเรื่องแม่ว่าแบบไม่ได้โรงเรียนวายเนี่ยเรียกอะไรมีไม่ผิดนะมีเส้นแบบแข็งแบบป้ายป่ะเนาะอย่าเรียกเส้นเหมือนร้านเนี่ยเราเส้นเหมือนร้านเนี่ยอะไรที่จริงเลยคุณชอบอะไรตัวเงี้ยเช่นว่าที่ด่าป่ะว่ามันลันลาขอสู้มันลันลามันลันลาขัดตากันมาลามาลาวันที่ไหนด่าเรามามาลาลาภาษาอะไรวะภาษาอะไรวะว่าตัวนี้ซ่าว่าแชร์ยี่ห้อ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 ซ่าอะไรตัวนี้เราซ่าเลยตัวจ้องเนี่ยบอกว่าตาเนี่ยตัวจ้องนี่เนี่ยน่าจะเห็นเนาะตัวจ้องนี่เนี่ยน่าเนี่ยทุกเจ้าจะบอกว่าช้าไปมาแล้วเลยมาชิมกับตาเนี่ยมารับซ่าเฉยมาเฉยย้อนเราพบจ้องพบจ้องเราตาเนี่ยว่าคนนี้เนี่ยไอ้ซาเนี่ยซาเนี่ยไอ้ทูซาเนี่ยคนนี้เนี่ยอ่ะสวยเนาะจ้าแล้วมาม่าละละข้าวสวยพี่บีบยาเยอะมาม่าละละเลยละละทักทักกันแกสวยตู้เนี่ยเนี่ยสวยอะไรจ้ะเนี่ยอะไรเนาะเนาะอะไรกันมันเนี่ยดูดูเนี่ยเป็นเนี่ยอะไรบีบเฮ้ยเนี่ยอะไรกะปี้จ๋อของกระทรวงจ๋าของเช่าจ๋อส่วนเท่าจ๋อเท่าตัวตาไม่ขบชอบดูด้วยบาละช่องจ๋อเลยบาละช่องพยายจ๋อพยายจ๋อพยายจ๋ออะหลุอะหลุแน่เลยอ่ะแน่ๆน่ะแน่มากเลยมาใหม่เลยเนาะว่าอะไรจ๋อเนี่ยจ๋อดูข้าวซอยวะจิกเลยเราอากาศเสร็จที่อาจุนน่ะเป็นบ้าตั้งแต่จริงๆนั่นซอยเย็นไหนพี่เร็วนิดนึงจริงๆที่ทําเงินดิเดี๋ยวดีเดี๋ยวดีไปเถอะพอเลยพอเลยอันนี้ประมาณภาษาลิซ่ามาภาษาลิซ่าจะไปไม่ต้องอยู่ดีนะเนาะทำไมไม่เนาะว่าจะเอาเนี่ยนี่มาแล้วหรือเปล่าเนี่ยเราสั่นจะเราสั่นอีกแล้วเนี่ยเราจะต้องสั่นเนี่ยเราไม่เท่เนี่ยสั่นเนี่ยจริงจริงเปลี่ยนยังไงเปลี่ยนสั่นโอเคโอเคดอก
โอเคเนี่ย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 เนี
ဒီမှာထုံးစမ်းတာအဲ့လိုဖတ်သေးတယ်။ဒါကွက်လေ။ဒါကွက်လေ။တော်ဝင်စမ်း။ဟုတ်ကဲ့စမ်း။စတော်ဝဲတင်နေတယ်။မင်းမျိုးပါလေ။မင်းတို့ရောက်လာ။အဲ့လိုရောက်။ပြောတော့ဘာလို့ဆိုမဲ့စိတ်ကမဟုတ်သေးရောက်ပြောတော့တော့နေတယ်အသားနဲ့စားလိုက်တာတော့ကွာဒီလိုတော့ကွာနေကြားနာနေတော့ပုံမှန်စားနေကြလေတုံးတွင်းနဲ့လုံးဝတကယ်ဆိုပြီးပုံမှန်စားနေကြတုံးတွင်းဖတ်ကုန်အများကြီးကွာတော့ကွာတုံးတွင်းနဲ့ပြည့်စင်လေးနဲ့ဆန်စည်းခေါ်ဆိုလေးနဲ့ပထမပါပါလေတော့ပြောစုံချကြပြရေးချက်လို့ပုံစံမျိုးနဲ့တွဲထားရလေဒီမှာအဲ့လိုအတွဲဆက်မကြိုက်တဲ့လူဆိုတော့အဆင်ပြေမှာမဟုတ်ဘူးနော်ဒါဒီမှာချမ်းချိန်နဲ့စားတော့အဆင်ပြေတော့တယ်ဒါပေမဲ့ဆိုမျိုးပုံစံနဲ့မှာတစ်မျိုးဖြစ်နေတာအရင်ကနည်းနည်းမရတာဆန်းနေတယ်လေတုံးလေးလုံးခံစားရရတာအော်စားနေရတယ်အဲ့လိုပွဲထွက်တယ်ပုံမှန်စားနေရဆိုရင်အဲ့လိုပိတ်ငတ်ပြရေးလို့အဲ့လိုညိုတွေပိုင်းနဲ့ကြာညိုတို့ပေါ့လေအဲ့လိုဒီကောင်ကနေလေပေါ်တယ်ပြီးတော့ဆောင်းနာအဆက်ထက်တာအဆက်ရတာပေါ်တယ်ပြီးတော့အဲမစွန်ကြောက်လားမစွန်ကြောက်ရဲ့အဲ့လိုခြားတဲ့ချက်တာလေးရဲ့ချိုချိုလေးရဲ့အဲ့လိုလေးနေလေးပေါ်တယ်ပြီးတော့အဲတူဘူးရဲ့တူဘူးရဲ့အရသာကိုအဓိကထားပြီးတော့လောက်တာကိုပြောလို့ရတယ်ဟုတ်တယ်တူဘူးရဲ့ဒါမဲ့လေအဲ့လိုပါသူတို့မပြရေးဟိုချက်နဲ့အဲ့လိုတောင်းထားတဲ့အရသာဆိုလေသူကတော့တိတ်ပြီးတော့အမျိုးလေးပြန်တာအဲ့ဒါမျိုးလေးပြန်တော့မရင်းနှီးဦးဖြစ်နေဒီရတာတို့ကလို့ကဲသူနေနေရတယ်လို့ပြောနေဟုတ်ပါမင်းတော်တူဟိုအချောင်းအဲ့ဒါပဲလိုက်တာပဲလိုက်ဟာရမီးရတော်လေးပြန်ဆက်တယ်။ဒီကနေ့ဟင်းရီကိုလည်းအဲ့လိုမျိုးပြကလဆံမလုံးထားရပုံပေါ်မယ်။တရားသာလေးပင်ရှိပြီးအပေါ်ကဘာလဲပဲလိတ်ဘေးတွေကိုအဲ့လိုမျိုးပြေးထားတော့လေနော်။ဒီဟင်းရီပါပါစာသူရဲ့စေတနာလေးကိုဟင်းရီနဲ့တန်နေတန်နေတန်နေ။ဒီဟာတော့လေးတော့ပေါ့။တော့ဦးနေတော့စပြောကြိုက်တော့ဟုတ်ဘူးအအကြိုက်ချင်းမတူတာဖြစ်မှာပါသူကိုစားအမြင်တော့ဦးနေကိုစပြောတော့လူစားစားတဲ့လူဟုတ်တယ်ကိုကြိုက်မဟုတ်ဘူးကြိုက်တယ်ဟုတ်ကြောတူကူနွေးတွေပါစားတယ်ဒါမှမဟုတ်အချို့တူကူနွေးကြတော့ချိုးတဲ့ဘက်ဒီပိုင်းတော့ဒီကောင်ကြတော့နည်းနည်းစိတ်ပြီးတော့နည်းနည်းငယ်စိတ်ဆိုင်ပြီးနည်းငယ်တဲ့ဘက်ဟေးရှူရောကွာပြီးစားတက်တယ်ဆိုတော့ဒီကောင်လေးကတော့အဆင်ပြေပါပါပြေပါမလားကောဟုတ်တယ်စပါကတိလို့ပါအောင်လည်းခက်ဆက်နေမယ်ကွာကာဘိုနာရာနဲ့ကာဘိုနာရာတို့မှာပါရှိဟောရှာပါရှိဂတ်ဒီကကောင်းပါတော်တော်လေးပုံမှန်လက်ဆက်ပုံမှန်အဲ့လိုတောက်နေကြဟင်းနဲ့ဘယ်သူအများဆိုဒီတိုင်းရိုးရိုးလေးယူနေဖြုတ်ခဲ့မှာကိုကောင်းနဲ့တက်တော့မင်းနဲ့ပဲဖြူပြီးထည့်ပြီးတော့ဟင်းရီမထောက်ဘူးတော့ဟင်းရီပါပါနဲ့အားထုတ်ထားတယ်တိတ်တာကဟင်းရီပါလိုက်တာတုံးနေရဟဲ့ကျောင်းမမလာလာထားတာကြရပါမယ်ကြည့်လိုက်တော့ဟုတ်ကဲ့ရောက်တော့တကယ်ရှင်းနေပြီရင်းနေပြီရနအဲ့လိုအဲ့
ပြောရင်တော့ချွတ်ဒါအချင်းလုံးကအနံ့တော့မကြိုက်ဘူးအဲ့လိုအိမ်မှာအိမ်တုပ်ဆေးတို့ပြောအဲ့လိုမျိုးအနံ့ဒီတော့ဒါကေဝါစိုက်ပါတယ်အနေအဝါအဲ့လိုအနေဖြစ်နေ Chinese မှာလာအဲ့လိုမျိုးပုံစံလေးဖြစ်ကောင်းဖြစ်ပါတယ်ဘာမှမကြောက်ကြဘူးကြောက်ဆွဲဘူးဒီကမစားဘူးအခုစားကြောပါရတာလည်းဆိုတော့မောင်းချိုက်တယ်ဆိုတော့မောင်းချိုက်ဒီလိုကျွန်မတို့ထည့်မစားရအောင်အမှုထည့်ပေးတဲ့ကောင်ကျွန်မတို့ထည့်အဲ့ဒီရတာအဲ့ရတာပဲရန်သူကြီးရေရောမပေါ့ဒါနဲ့ဘာလို့ဘာလာမောင်းချိုင်ချိုင်တဲ့လူတော့တိုက်နေတယ်ဆူရှက်ပွင့်ထွက်လေဆူရှက်ပွင့်ထွက်လေစားကြတယ်လူမျိုးပါစားတပိုးရှိအရင်များတယ်ဆူပြတော့တော့မနေစားမှာငါတယောက်စားဟင်းဝဲဆိုနေတာလေတယောက်စားဆိုတော့အရင်များတယ်ဒီမှာလေဟင်းဝဲအကုန်လုံးထုံပြီးကြလိုက်အကုန်လုံးကပိုးရှိများများနဲ့နော်အမေအများကြီးထည့်ပေးထားလို့ရမှာဘယ်လိုလဲစလုံးမျိုးလို့ကြည့်တာဟုတ်ပါဘူးခပ်ပလောက်ရတာတော့ပြတော်ကြမရှိဘူးအမေကောင်းတယ်ကောင်းတယ်ကြိုက်တာအဲ့လိုအနံ့လေးမကြိုက်ဘူးကိုပဲမသားမကြလို့လားမသိဘူးမောက်ချိတ်တွေပါမကြိုက်တဲ့လူဆိုတော့ဟာဒီကတော့မူမာနေပါတော့ဟုတ်ပါပြီ။အစရေမှာဘာမလို့လဲ။ဒီကပါလီကြားနေဒီဟာဒီနော်။ဘတ်တုံးတက်ဟာပါပါ။ကိုရကဘာသားနဲ့စားအောင်နော်။ဘတ်တုံးတက်ဆိုင်မှာသုံးမိုင်ပါပါ။တမျိုးစားအောင်ဘာသား။ဒီချင်ရလေအဖြစ်လဲဆိုအရသာလည်းကောင်းတာပါဘုရားဆရာတို့မှာအရသာတမျိုးချင်းစီတာအဖေးရေးရောက်ဝေးနိုင်တဲ့အရာတော့ရှိရဲ့ပြီးတော့ကိုရှင်အရင်များရဲ့ပြီးတော့နေရာထိုင်ကလေးမှညာအစားလေးခေါင်းမြင့်မြင့်လေးဆိုတော့ဒီလိုပြောမယ်လို့လည်းလည်းကြည်ကြဲဝရှိရဲ့သူခန်းစားမှုမျိုးပေးရပေါ့နော်အဲ့တော့ဒါကလည်းနံပါတ်ကြီးညာလည်းပါလိုက်ပြီးတော့ပြီးရနော်ဘီယာကလည်းဘောကအေးခဲနေခွက်ခါပါစာအေးခဲနေတာဆိုတော့ရှမ်းကောင်းတယ်အမှုရေရောက်ရင်တော့ဒီလိုဆိုင်လေးကိုအခေါက်ဆိုးရိုက်တက်တဲ့ဆိုတော့ဒီဆိုင်လေးကိုလာကြည့်ဖို့ recommendation ပေးပါတယ်။ဒီကပြီးတော့နည်းနည်းကြည့်ရမှာပုံလို့ပေါ့။အုံးကြွကြွကြည့်တော့ဘာလို့ဒုံနိုင်လို့နည်းနည်းကြည့်အောင်ပေါ့။ဦးမိတ်တဲ့သူကြည့်ရတော့ပြောက်တယ်။လူမများဘူးမဟုတ်ဘူးညာရယ်။ညာရယ်။အဲ့လိုစားပြီးသားလူပါဆိုင်မှာပဲထိုင်နေတော့တရားဝန်ချက်လည်းအဲ့လိုပေါ့ဗျာ။ဘာလို့ကတော့ကာရီကိုပတ်စံပေးပြီးတော့ကြင်ကြာပြီးတော့နာမည်ကြီးလာတဲ့အစားမျိုးမဟုတ်ဘူးပေါ့နော်။သူကလည်းသူ့ကိုပတ်စံပေးတယ်ကွာ။သူမိန်းနဲ့ဟေးပျော်စစ်တနာထားရလေတွေ့ရပါတယ်။ဒီကပတ်စံကြီးလိုက်တာလေ။ဘရားတော့တစ်ခုကြီးစီတာဟင်းဝဲတစ်ခုကြီးစီတာနောက်တော့ဘီယာမှာအစားတမစစ်တနာထားရဆိုအရင်ကြီးတာဒီမှာ။ကဲသူရဲ့ခေါပုတ်လေးညီဆက်ကြခေါပုတ်ကြော်အာခေါပုတ်ကကျွန်တော်ပထမဆုံးစားခေါပုတ်ကလည်းအချူနဲ့ဒီပြားရှိရတယ်ခုနကဟုတ်လားဟုတ်တယ်ကိုကြီးအဲ့ဒီမှာတော့အစားအချက်ချိတ်ချိတ်နဲ့ကောက်ငင်းနေတာစားမစားဘူးပါဘူးပထမဆုံးဆိုရင်တကယ်ရင်မစားဘူးဟိုကနဲ့စားတခြားတခြားလို့ထဲထောင်းတော့တော့ဘူးနော်တဲ့မှာအနေဘူးတော့ကြိုက်လို့ပထမဆုံးစားကြည့်ရတော့ရဲ့လို့မန္တလေးပဲကြော်တယ်ဟဲ့လို့အနေတော့တော့မယ်တော့မယ်အဆန်းဆန်းနေရစားလက်ကိုရီးယားတော့တမတခုခုရတော့ဆက်ကြရဲ့နဲ့လေးတော့ထုံးလေးတက်လိုက်ရပါစားနေကြတော့ညင်ရင်လည်းခြာပြပြမယ်ကိုကြီးကကျတော့အစိတ်စားကျွန်တော်လည်းနှမ်းထောင်းနေပါရဲ့ဆိုပြီးတော့ပုံမဲ့တခြားနဲ့စားနေကြဘူးတခြားလေးနဲ့မှာလိုက်ပါမယ်တော့နေတခြားနဲ့အနိုင်ခတ်ဆုံးဒီကပြောလေဒီခေါပုတ်အိမ်ကလုံးဝဟုတ်ပါတော့ပြမယ် quality တော်တော်ကောင်းတဲ့ဖဲပါတယ်ပြီးအီအီလေးနဲ့တော်တော်စားကောင်းတယ်ဘယ်လိုလဲဘယ်နဲ့ပေါ်လိုက်တာပါဟုတ်လားရပကောအပေါ်ရနေကကျွတ်ကျွတ်လေးနဲ့အထက်ကအီအီလေးနဲ့စစ်စစ်လေးနဲ့စားလို့ပါနားတော်လေးနဲ့စားလို့
်ဟမ်မင်းနဲ့နင်းနင်းနဲ့ဆောင်းနင်းနဲ့ဆောက်ပွားရုံနဲ့ဆင်းနေတန်းတော်လေးနဲ့ဆွာလိုက်ညနေကိုမကြိုက်နေကြဘူးမကြိုက်နေတဲ့ကိုတိပြောတဲ့စိတ်ဆိုင်လေးစိတ်ဆိုင်လေးဆားကြည့်တာဘူးတဲ့အဲ့ဒါတန်းတော်လည်းဘူးတဲ့အစိမ့်တဲ့လူဆိုမှနှိုင်းထောင်းလိုက်တာမထူးတဲ့ကိုကျွန်တော်ထမြင်နေစတဲ့နဲ့စားပါပါရှိစားနဲ့စားတာအကောင်းဆုံးပါမပါမငါဆိုရင်ပါလို့ဆိုတော့ပြီးစားရှိလို့ကပါမပါမစီမံခင်ကျမှုဖြစ်ပွားစတရလို့လည်းပါမမစီမံခင်ကျမှုဖြစ်ပွားแกซ่าลูกออกมาแต่แต่เราเนี่ยปูใจนะปูมาเอ้อรู้ป่ะกองเงินนี่ไปซ่านี่ยาหมดแล้วนะแนนองนี่เนี่ยปูใจเอ้อรู้อโชเนี่ยซ่าจ้ะซี้ๆนี่เนี่ยอโชนี่ภวนว่าเนี่ยตะเมียวนี่เพียงนะกูธรรมซ่าอย่างซ่าเนี่ยทะเนทะเนอีกเนี่ยมานี่เนี่ยเมียปูใจกูก็ဝတ်တော့ဝတ်တော့တော့ကိုအကြိုက်ဆုံးပဲဘာလို့ဆိုပေမမမရတဲ့အရာတာမျိုးကိုဒီဆိုင်မှာပေးဆွနိုင်တယ်ပေါ့ကွာဝတ်တော့ကြိုက်တဲ့လူဆိုရင်တော့ဒီမှာတခြားမတူတဲ့အရာတာမျိုးကိုစမ်းကြည့်ချင်လို့ဆိုရင်ဒီဆိုင်မှာဝတ်တော့ကိုအရေး recommendation ပေးရဆိုတော့အကြိုက်ဆုံးပဲအဲဒုတိယအကြိုက်ဆုံးပြောဆိုရင်တော့ဟောဘုတ်ပေါ့နော်ဟောဘုတ်ကလည်းတော့မှကိုအကြိုက်ပဲဆိုတော့ဟောဘုတ်ကိုအကြိုက်ဆုံးပဲကျန်တဲ့ဟာတွေလည်းကိုကလည်းကိုရှင်းများပြီးရောဒါစားကောင်းတယ်ဒါမှအကြိုက်ဆုံးပေါ့နော်ကိုရဲ့တယောက်ဒီလိုလဲစအကြိုက်ဆုံးပြပြအဲ့တော့အပိုင်ပြောပါဦးအကြိုက်ကျောင်းနေနေဆိုကျောင်းနေနေဆိုရင်တော့အဲ့လိုဝက်ချောက်ကိုကြိုက်ဆုံးမယ်ဝက်ချောက်ရတာကောင်းနေပြီးတော့သူရဲ့ရှမ်းအနှစ်ပုံပန်းလေးနဲ့လုပ်ပေးထားတယ်ပြီးတော့ခေါ်ဘုတ်ကိုပထမဆုံးစားကြည့်ပေးမယ်ခေါ်ဘုတ်ရဲ့ရတာလည်းတော်တော်လေးမိုက်တယ်တခြားကျွဲစားတဲ့တခြားတို့နှမ်းတို့ခင်းရည်တို့နဲ့ကျွဲစားတယ်မိုက်တယ်ပြီးတော့သူရဲ့အပေါ်ပိုင်းကအဲ့လို crispy ဖြစ်တာလေးရောအထက်ကဟိုစိုးစိုးလေးနဲ့အဲ့လိုအမောလေးအီလေးနဲ့အဲ့လိုလေးစားလို့ကောင်းနေပြီးတော့အာလူကြော်ပေါ့လေအာလူကြော်လည်းအဲ့လိုတခြားသော site တွေမှာမရတဲ့ပုံစံမျိုးလေးကြော်ပေးထားတယ်ရတာလည်းတော်တော်လေးထူးကြတယ်အဲ့တော့အဲ့တုံးမျိုးကကျွန်တော်တို့အကြိုက်ဆုံးပဲအဲ့တော့ကိုကြီးနေနေအောင်ကိုနေနေဆိုလည်းကျွန်တော်ဝက်ချောက်ပုံပေါ်တော့ဘာလို့ရှမ်းအတုံးကြီးကပုံထားတယ်အနှစ်ကစားရေရစားစားလို့ပေါ့ပေါ့ဒါပေမဲ့အဲ့လိုစားစားတမန်နဲ့စားစားစားလို့ပေါ့ပြောတာအဲ့ဒါဘူးလည်းနေပေါ့စားစားစားချားရမှာလို့ပြောတယ်ကျွန်တော်ဖိုက်တယ်အော်ဒီလိုတိုက်တယ်ဆိုတော့ဖုန်းကတော့စီစီနေစားနိုင်တယ်ပေါ့ဒီလိုကမှတော့တော့တန်းတော့နဲ့စားနေတယ်ကြားနေတယ်စားမှာအချို့တိုက်တယ်ဆိုတော့ကြားနေတယ်ကြားနေတယ်စားတယ်နိုင်တယ်တိုက်တယ်ဆိုတော့တန်းတော့စားတော့ဘုံဘုံကတော့ကြားနေတယ်စားနိုင်တယ်ကြားတယ်ကျွန်တော်ဒီနေ့မှမပဲမစားနိုင်ဘူးစားလို့စားတာမောင်းနိုင်တာနိုင်ရှိတယ်ဘုံဘုံနဲ့ကားနဲ့ကြောင်းအဲ့ဒါကိုကျွန်မနဲ့တော့တိုက်စားတော့အားလုံးလည်းပဲတော့စားနေတယ်ကွာဒီကအဲ့တော့ဒီရောက်တော့စားနေတယ်တမျိုးမျိုးနဲ့ကွာအစားခံတော့ဒါစားရတယ်တော့စားတော့တော့ပေါင်းနေတယ်တော့ဟုတ်တယ်ဟုတ်တယ်အဲ့ဆိုပစလည်းဒီဆိုင်ပြင်စေပါညာကြည့်လိုက်ရင်ဟိုခေါင်းပြင်းပြင်းနဲ့ဆိုတော့လေဟိုကြက်ကြက်ဝုန်းဝုန်းရှိပြီးရောအဲ့လိုမျိုးစားလွတ်လပ်စားရတယ်လို့ခံစားမှုလို့ရရပါတော့ပြီးတော့ဟင်းခွက်တစ်ခုချင်းစီတိုင်းကိုသူတို့ပြင်ပေးတာစေတနာရံပါဆိုတော့တိတ္တာကိုရှင်နဲ့အရန်များပြီးရောသူပြင်စင်တာဆိုလိုမျိုးမြေအိုးလေးနေဆိုတော့စားကျင်တဲ့စိတ်ကိုပို့ပြီးတော့ဖြစ်စေပါတော့နောက်တစ်ခါကိုကြီးဒီကိုခေါ်လာကြတဲ့သူကဘီယာခက်ခဲလေးလို့ပြောတယ်ကွာဒါအေးခဲနေဘီယာအေးခဲဘီယာဆိုခေါ်လာတကယ်ရောက်မှတော့ကိုမထင်မှတ်ထားအောင်ခွက်ကားဆာလုံးဝရေခဲရိုက်ပြီးအေးခဲတာဘီယာလည်းအရန်တောက်လို့တော့မယ်ပေါ့နော်အဲ့တော့ညိုရဲကိုတစ်ခေါက်လောက်လဲဆိုရင်နော်ဒီလိုဆိုင်ကိုမျိုးရောဆောက်တော့ကြည့်လို့ဆိုတော့ဒီကွီးစင်းကနေ recommendation ပေးပါတယ်ကဲအဲ့ဒါဆိုရင်တို့တွေတော့ Cheers